ထိုင်းနိုင်ငံတောင်ဘက်စွန်းကဆယ်စုနှစ်နှစ်ခုကြာမငြိမ်သက်မှုတွေအဆုံးသတ်ဖို့ရည်ရွယ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေကို February 6ရက်အင်္ဂါနေ့ကပြန်လည်စတင်လိုက်ပြီးအပြုသဘောဆောင်တဲ့အခြေအနေအပေါ်ထိုင်းနိုင်ငံညှိနှိုင်းရေးမှူးကချေချွလိုက်ပါတယ်။မွတ်စလင်အများစုနေထိုင်ရာဒေသရှိလက်နက်ကင်တွေကပြည်내အဆင့်ကနေကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသအဖြစ်အဆင့်တိုးမြင့်ဖို့ကျိုးပန်းမှုအဖြစ်2004ခုနှစ်ကစပြီးထိုင်းနိုင်ငံရဲ့တောင်ဘက်အကြမ်းဆုံးပြည်နယ်တွေမှာပဋိပက္ခတွေဖန်တီးလာခဲ့ပါတယ်။အဲ့လိုပဋိပက္ခတွေဖြစ်ပွားခဲ့တဲ့အနည်း20အတွင်းလူပေါင်း 9,300 ကျော်သေဆုံးခဲ့ပြီး 13,500 ဒဏ်ရာရရှိခဲ့တယ်လို့တောင်ပိုင်းပဋိပက္ခစောင့်ကြည့်ရေးအဖွဲ့ရဲ့ဒေသခံပညာရှင်တစ်ယောက်ကပြောပါတယ်။ထိုင်းဆိုရကိုယ်စားလှယ်တွေနဲ့ခွဲထွက်ရေးလှုပ်ရှားမှု Barisan Revolution National တို့ကြားအင်္ဂါနေ့ကကွာလာလမ်ပူမှာနှစ်ရက်ကြာဆွေးနွေးပွဲအသစ်စတင်ခဲ့ပြီးထိုင်းဆိုရရဲ့ညှိနှိုင်းရေးမှုအသစ်ဖြစ်တဲ့ချက်ချိုင်းဘန်ချက်ကမလေးရှားနိုင်ငံမြို့တော်မှာပြုလုပ်ခဲ့တဲ့ဆွေးနွေးပွဲပထမနေ့ကအခြေအနေကောင်းမွန်ကြောင်းပြောကြားခဲ့ပါတယ်။နှစ်ဖက်စလုံးကပြဿနာတွေကိုပူးပေါင်းဖြေရှင်းဖို့အလေးနက်ထားပြီးစူးစမ်းနေပါတယ်လို့သူကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။